ပြရင်အဟိုဘလို့မတူညီရဲ့ concept တွေနဲ့ဇီဝဲခင်ကြပါတော့တောင်တောင်ဇီဝဲခင်ပါမတူဘူးပေါ့အဲအဲ့လိုခင်းပေးရတယ်သက်ကြီးလာပြီဆိုတော့ပြီးခဲ့တဲ့ဂျွန်လာ12ရက်နေ့မှာအသက်32နှစ်ပြည့်မြောက်ခဲ့တဲ့မီဆန်နီကသူမရဲ့ချစ်သူနဲ့အတူရိုက်ကူးထားတဲ့ပုံရိပ်တွေကို Facebook လူမှုကွန်ရက်ကနေဖွင့်လင်းပြသရင်းဈေးပန်သိမ့်လိုက်ပါပြီလို့ပြောကြားခဲ့တာဖြစ်ပါတယ်2022ခုနှစ်အတွင်းအဆုံးထုတ်သွားကြတဲ့နာမည်ကျော်အနုပညာရှင်တွေထဲမှမင်းဆန်နီတယောက်လည်းပါဝင်သွားခဲ့ပြီဖြစ်ပြီးမင်းကလေးတယောက်အနေနဲ့အကောင်းဆုံးအသက်အရွယ်တစ်ခုကိုရရှိနေပြီဖြစ်တာကြောင့်မင်းဆန်နီရဲ့မင်္ဂလာသတင်းအပေါ်တငယ်ချင်းတွေနဲ့ပရိသတ်တွေကဝိုင်းဝန်းဂုဏ်ပြုခဲ့ကြတာကိုလည်းတွေ့ရပါတယ်MC Brayta G ရဲ့အမျိုးသမီး Hip Hop အစိုးရမှလေးမီဆန်နီဟာသူမရဲ့ဘဝလက်တွဲပေါ်ချစ်သူကိုပရိသတ်ရှေ့မြင်ကွင်းမှာအတီးအလင်းထုတ်ဖော်ချပြလိုက်ပြီးဖြစ်ပြီးမကြာမီကာလအတွင်းမှာသူမရဲ့သတို့သမီးဝတ်စုံနဲ့မင်္ဂလာအခမ်းအနားပုံရိပ်တွေကိုပရိသတ်တွေမြင်တွေ့ရတော့မှာဖြစ်ပါတယ်အနုပညာရှင်အများစုဟာသူတို့ရဲ့အခြေရေးတွေနဲ့ပတ်သက်ရင်လျှို့ဝှက်ထားတတ်ကြပြီးတိုးတိုးသိသိနေထိုင်တတ်ကြကဘဝခရီးလမ်းကိုအတူတူရှောင်လန်းကြတော့မယ့်အချိန်ကြမှသာလျှင်သူတို့ရဲ့ဘဝလက်တွဲပေါ်ရီကိုထုတ်ဖော်ပြသလိမ့်ရှိကြပါတယ်။အဆိုပါအနုပညာရှင်တွေထဲမှာပရိသတ်အချစ်တော်မိဆန်နီလည်းပါဝင်ခဲ့ပြီးဂီတအနုပညာရှင်ဖြစ်တဲ့အားလျော်စွာမိဆန်နီကအခြေရေးနဲ့ပတ်သက်ပြီးသူမခံစားရတာတွေကိုတချင်းအနေနဲ့သာဖန်တီးရေးသားတည်ဆိုပြလိမ့်ရှိပါတယ်။ပါပါတယ်မင်းဆန်နီတချင်းနိုင်ကမင်းဆန်နီအရင်အင်တာဗျူးမှာပြောသလိုပဲပေါ့နော်မင်းဆန်နီကဟိုကိုခံစားချက်ကိုစတိုရီကိုမင်းဆန်နီကအပြင်မှာတော်တော်သူများကလည်းရင်ဖွင့်ခဲ့ဟိုပြောလဲပြောခဲ့ Facebook မှာလည်းရေးခဲ့မင်းဆန်နီတချင်းနဲ့မှာပဲမင်းဆန်နီကဟိုမင်းဆန်နီရထပောက်ပေါ့တချင်းကမင်းဆန်နီထပောက်မင်းဆန်နီရဲ့ဟိုဝါသနာလည်းဖြစ်တယ်ထပောက်လည်းဖြစ်တယ်ဆိုတော့မင်းဆန်နီရဲ့တချင်းနိုင်ကမင်းဆန်နီရဲ့ခံစားချက်ဒီစတိုရီပါပဲမီဆန်နီကိုသူ့ရဲ့ချစ်သူကမွန်ရိုးရဒလိအတိုင်းစိတ်ဆက်တောင်းရက်လိုက်ပြီးဖြစ်ပြီးအဆိုပါနေ့ဟာသူမဘဝအတွက်ရင်ခုန်ရဆုံးနေ့တွေကတည့်ရက်ဖြစ်ခဲ့တယ်လို့မီဆန်နီက Facebook လူမှုကွန်ရက်ကနေဓာတ်ပုံတွေနဲ့အတူဇွန်လ26ရက်နေ့ကရေးသားဖော်ပြလာခဲ့ပါတယ်စိတ်ဆက်တောင်းရက်မင်္ဂလာကိုလူကြီးမိဘများနဲ့အတူအုံပွဲငပြောပွဲအစုံအလင်ဖြင့်တည်တည်ချာချာစနစ်တကျပြင်ဆင်လာကမွန်ရိုးရအမျိုးသားဝတ်စုံနဲ့လိုက်ဖက်တင့်တယ်နေတဲ့သတို့သားလောင်းရဲ့ဟန်ပန်အမှုရာဟာရဲရင်တက်ကြွမှုရှိနေတာကိုဓာတ်ပုံတွေကနေသိရင်တွေ့မြင်ခဲ့ရပါတယ်တစ်ဖက်မှာလည်းပန်းရောက်တန်းနေတဲ့မျက်နှာပေါ်မှာရိုးရှင်းစွာပြင်ဆင်လင်းချေထားပြီးရိုးရဝတ်စုံဖြင့်အလှသွေးကျွေနေတဲ့မီးဆန်နီရဲ့ပုံရိပ်တို့ဟာလည်းကြက်တည်ရရှိတဲ့မုံမာလေးအဖြစ်ပရိသတ်မှတ်ချက်ပြုခြင်းကိုခံခဲ့ရစေပါတယ်လူတိုင်းလူတိုင်းဟာမိမိရဲ့ချစ်သူနဲ့ဘဝခီးကိုအတူတူရှောင်လန်းဖို့အကောင့်ထဲပေါ်ကြရမှာဖြစ်ချင်ကြတဲ့မျှော်လင့်ချက်အိမ်မက်တွေကိုစီရှိကြမှာပါတဦးနဲ့တဦးပေါင်းဖက်ကြတဲ့အခါမှာနှစ်ဖက်မိဘဆွေမျိုးအတိုင်းဝိုင်းတွေရဲ့တဟဆာကြဖြစ်မှုနဲ့လိုက်ရောညီထွေရှိမှုတွေကလည်းကာယကံရှင်သတို့သားသတို့သမီးတို့အတွက်အခမ်းကဏ္ဍတစ်ခုအနေနဲ့အရေးပါလာပါတယ်တဦးနဲ့တဦးချစ်ခင်မျက်နှာမှုတို့အပြင်နှစ်ဖက်သောမိဘတို့ရဲ့သဘောတူညီမှုကိုပါရရှိခဲ့တဲ့မိဆန်နီတို့စုံတွဲရဲ့ပီတိအပျော်မျက်နှာတို့ဟာစိတ်ဆက်တောင်းရင်ပွဲမင်္ဂလာကိုပြီးပြည့်စုံစေခဲ့ပါတယ်သူအိမ်မှလာပြီးတောင်းရင်နဲ့မနဲ့အစောကြီးနိုးနေပြီးတညာလုံးကောင်းကောင်းအိမ်မပျော်ဘူးလို့မိဆန်နီကဖွင့်ဟရေးသားထားတာဖြစ်ပါတယ်ခေတ္တချင်းမှာခင်ငယ်တွေအနုပညာသမားတွေဟာဗန်းစကားတွေကိုတီထွင်ပြောဆိုလေးရှိကြပါတယ်။ဗန်းစကားတွေဟာတစုံတယောက်တစုံတစ်ခုအကြောင်းအရာအခြေအနေတို့ကိုစကားလုံးအားဖြင့်တွဲဝိုက်ပြီးတီထွင်ဖန်ပြီးပြောဆိုရေးသားကြတာပဲဖြစ်ပါတယ်။အခုခေတ်မှာတော့ခေတ်လူငယ်တွေကြားမှာဗန်းစကားတွေများစွာရှိနေကြပြီးအဲ့ဒီအထက်ကမှဈေးပန်းခင်းနေဆိုတဲ့ဗန်းစကားဟာပြိုရွယ်သူချစ်သူရည်စားမရှိသူတို့ကြားမှာတုံ့နှုံပြောဆိုလေးရှိတဲ့ဗန်းစကားတစ်ခုဖြစ်ခဲ့ပါတယ်။မိမိမှချစ်သူရည်စားမရှိဘူး။လာရောက်ချစ်ခွင့်ပန်နိုင်တယ်လို့အတိတ်ပဲတက်ရောက်မှုရှိတဲ့ဈေးပန်းခင်းတယ်ဆိုတဲ့ဗန်းစကားကိုမိဆန်နီကတချင်းအနေနဲ့ဖန်တီးတည်ဆိုခဲ့တာဖြစ်ပါတယ်။တတိယတေးအယ်ဘန်တွေကဈေးပန်းခင်းမဲ့တချင်းနဲ့တနိုင်ငံလုံးပတ်ပြီးဈေးပန်းခင်းခဲ့တဲ့မမမိဆန်နီတယောက်အခုချိန်မှာတော့ချစ်သူကောင်လေးနဲ့ဘဝခီးကိုအတူတူရှောင်လန်းတော့မှာဖြစ်တာကြောင့်ဈေးပန်းတင်လိုက်ပါပြီလို့မိဆန်နီကပရိသတ်တွေကိုအသိပေးလိုက်ပြီးဖြစ်ပါတယ်။
မိဆက်နီတယောက်ဈေးပန်းသိမ်းလိုက်တာကိုပရိသတ်တွေသိရှိခဲ့ပြီးဖြစ်ပေမယ့်ဘယ်ချိန်တုန်းကစတင်ဈေးပန်းခင်းခဲ့လဲဆိုတာကိုတော့သူမနဲ့ချစ်သူကောင်းလေးတို့နှစ်ဦးသာအသိရှိဆုံးဖြစ်ခဲ့မှာပါဒီလိုပါပဲလူငယ်တွေကအပြည့်အဟိုဘလို့ကမတူညီရဲ့ concept တွေနဲ့ဈေးပန်းခင်းကြတာပေါ့တောင်တောင်ဈေးပန်းခင်းပေါ့မတူဘူးပေါ့ကောင်းပါရဲ့မမြခင်းတာကောင်းတော့ပဲဟိုအပြည့်ဆိုင်ဆိုတာထက်အဲ့လိုဘလို့ပြောမလဲဟိုမီးမျိုးစုံကနေလှက်ပတ်ပြီးခင်းကြတာကောင်းပါရဲ့အဲ့လိုခင်းပေးရတယ်သက်စီကြီးလာပြီဆိုတော့ဂီတအနုပညာလမ်းခီကိုစတင်ရှောင်းလမ်းရခြင်းကဆက်လို့ရေခဲရိုက်အပြုံးကြေးကျွန်းအလွမ်းရဲ့ဒုတိယစသဖြင့်အသေးခွေးသချင်းတွေနဲ့ပရိသတ်တွေအားပေးမှုရရှိခဲ့တဲ့မစ္စန်နီဟာငယ်ရွယ်စဉ်အချိန်ကလေးကမညူညင်ရဖူးသချင်းကိုရေးသားဖန်တီးသူဆိုကသူမဘလောက်ချစ်တယ်လဲဆိုတာကိုပြသထားခဲ့ပြီးဖြစ်ပါတယ်ပြီးခဲ့တဲ့ဂျွန်လာ12ရက်နေ့မှာအသက်32နှစ်ပြည့်မြောက်ခဲ့တဲ့မစ္စန်နီကသူမရဲ့ချစ်သူနဲ့အတူရိုက်ကူးထားတဲ့ပုံရိပ်တွေကို Facebook လူမှုကွန်ရက်ကနေဖွင့်လင်းပြသရင်းဈေးပန်းသိမ်းလိုက်ပါပြီလို့ပြောကြားခဲ့တာဖြစ်ပါတယ်2022ခုနှစ်အတွင်းအစွန်ထုတ်သွားကြတဲ့နာမည်ကျော်အနုပညာရှင်တွေထဲမှမင်းဆန်နီတယောက်လည်းပါဝင်သွားခဲ့ပြီဖြစ်ပြီးမင်းကလေးတယောက်အနေနဲ့အကောင်းဆုံးအသက်အရွယ်တစ်ခုကိုရောက်ရှိနေပြီဖြစ်တာကြောင့်မင်းဆန်နီရဲ့မင်္ဂလာသတင်းအပေါ်တငယ်ချင်းတွေနဲ့ပရိသတ်တွေကဝိုင်းဝန်းဂုဏ်ပြုခဲ့ကြတာကိုလည်းတွေ့ရပါတယ်မီဆန်နီဟာ2008ခုနှစ်ဝင်းကျင်ကတချင်းတွေစတင်ကြီးစိုးခဲ့ကတကူရော်တရက်ဘန်တွေအနေနဲ့မိုနိုပိုလီပြစ်တိုင်းနောက်အသေးလေးတတိကဲစားတဲ့တချင်းငွေလေးကွေထွက်ရှိခဲ့ပါတယ်ကိုဗစ် first wave ကာလတုန်းကလည်းမီဆန်နီကအဆိုတော်ဖြိုးပြည့်စုံတဲ့အတူ go away corona တချင်းနဲ့ဆေးရည်နဲ့ကဘာတချင်းနှစ်ပုဒ်ကိုတည်ဆုပ်ခဲ့ကပရိသတ်တွေကိုအသိပညာဗဟုသုတတွေပေးခဲ့တာဖြစ်ပါတယ်ချစ်တုံနဲ့လက်ထပ်ထိမ်းများပြီးလို့အိမ်နောက်ရှင်မအနေနဲ့အိမ်နောက်တာဝန်တွေကိုထမ်းဆောင်ရတဲ့အခါမှာအရင်လို rap တွေဆက်လက်တည်ဆုပ်နိုင်အောင်မလားတည်ဆုပ်ရဲ့အခါမှာရောဘန်းစကားအသစ်တွေထက်ထည့်ပြအောင်မလားနောက်တစ်ချိန်တသားမိမိလေးတွေရလာတဲ့အချိန်မှာရောသူမလို rap ချင်းတွေကိုကြိုက်နှစ်သက်တဲ့ rapper တယောက်လှုပ်ခိုင်းပါလားမင်းဆက်နေရဲ့အနာဂတ်လမ်းခီကိုလည်းပရိသတ်တွေကစိတ်ဝင်စားစောင့်မျှော်ကြည့်ရှုအားပေးကြရမှာပဲဖြစ်ပါတယ်